မြန်မာနိုင်ငံတော်ကထူးချွန်ထက်သည့်ကျောင်းသားလေးများပါဝင်ရှိပြန်ကြတဲ့ Samsung ကိုရှိကို Samsung မြန်မာမှာဂုဏ်ယူစွာတင်ဆက်လိုက်ပါတယ်မင်္ဂလာပါခင်ဗျာ Sorry Samsung ကိုရှိဆိုတဲ့အစီအစဉ်အနေပြီးတော့ကြိုးစားလိုက်ပါတယ်ခင်ဗျာ ကျွန်းကျွန်းထက်မြက်တဲ့ចောင်းသားလေးတွေပါဝင်ရှင်ပြိုင်ကြတဲ့ကျွန်တော်တို့ရဲ့ဆန်ဆောင်းခွေရှိုးဟာအခုဆိုရင်တော့ round 3 အဆင့်ကိုရောက်ရှိလာပြီပဲဖြစ်ပါတယ်ခင်ဗျာပါဝင်ရှင်ပြိုင်ကြတဲ့ចောင်းပေါင်း33ចောင်းတွေကအခု round 3 အဆင့်ကိုတက်ရောက်လာတဲ့ចောင်းကတော့စုစုပေါင်း9ចောင်းရှိပါတယ်ခင်ဗျာအဲ့ဒီ9ចောင်းတွေကတပွဲကိုចောင်း3ចောင်းစီကရှင်ပြိုင်သွားရမှာဖြစ်ပါတယ်ဒီကနေ့ကတော့ Samsung ခွေရှိုး round 3ရဲ့ ဒုတိယ ပွဲစဉ်ပဲဖြစ်ပါတယ်ခင်ဗျာ round 3မှာ level 1 level 2 နဲ့ level 3 ဆိုပြီးတော့ level 3ခုရှိမှာဖြစ်ပါတယ် level တစ်ခုချင်းစီကလည်းမတူညီတဲ့ game စားနည်းပုံစံတွေနဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပြီးတော့ចောင်းသားចောင်းသူတွေအချင်းချင်းကတက်တက်ကြွကြွနဲ့ပါဝင်ရှင်ပြိုင်ကစားရမယ့် game စားနည်းတွေကလည်းပါဝင်နေတာဖြစ်ပါတယ်မကြာခင်မှာပဲចောင်း3ចောင်းရဲ့ round 3 ရှင်ပြိုင်မှုမြင်ကွင်းတွေကိုရှင်းခုန်ပွဲရာတွေ့မြင်ရတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ Samsung Quizshow ရဲ့အစီအစဉ်တင်ဆက်သူပြည့်ဖြိုးဟိမ့်ပဲဖြစ်ပါတယ်ခင်ဗျာ ဒီကနေ့မှာပါဝင်ရှင်ပြိုင်ကြမယ့်ចောင်း3ចောင်းနဲ့ကျွန်တော်မိတ်ဆက်ပေးစင်ပါတယ် game counter အိမ်မှာအနေရယူထားတာကတော့ attack ရှေ့မြစ်ကြီးနားဖြစ်ပါတယ်ခင်ဗျာ game counter ဘီမှာအနေရယူထားတာကတော့ attack တဲ့မြိတ်ဖြစ်ပါတယ်ခင်ဗျာ game counter စီမှာအနေရယူထားတာကတော့ attack တဲ့ဒဝယ်ဖြစ်ပါတယ်ခင်ဗျာ ညီလေးညီမလေးတို့ round 3 အဆင့်ကိုတော့တက်ရောက်လာခဲ့ပြီဆိုတော့ဂုဏ်ယူပါရပါဒီတဆင့်မှာအနိုင်ရခဲ့ပြီဆိုရင်တော့ final round ကိုတက်ရောက်ခွင့်ရတော့မှာပါဒါပေမဲ့ final round ကိုတက်ခွင့်ရဖို့ဆိုတော့ကဒီចောင်း3ចောင်းတွေကတចောင်းကပဲတက်ခွင့်ရမှာပါဒီအဆင့်မှာအမှတ်တူနေတဲ့ចောင်းတွေကနှစ်ចောင်းဒါမှမဟုတ်ចောင်း3ចောင်းစလုံးကအမှတ်တူနေခဲ့မယ်ဆိုရင်အဲ့ဒီအမှတ်တူနေတဲ့ចောင်းချင်းချင်းကနေပြီးတော့ညံစမ်းမေးခွန်းတွေဖြစ်ထပ်မှန်ပြီးတော့ရှင်ပြိုင်သွားရမှာပါအဲ့ဒီတော့တចောင်းနဲ့တចောင်းကလုံးဝအလျှော့မပေးဘဲနဲ့အများကြီးစူးစမ်းဖို့လိုတယ်နော်စူးစမ်းပါ
โอเคဒီပြိုင်ပွဲမှာကျွန်တော်အားဖြည့်ကူညီပေးမဲ့သူတယောက်ကိုဖိတ်ခေါ်ခြင်းပါတယ်သူကတော့အစီအစဉ်တက်ဆက်သူမြတ်ခေကန်ဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့အစီအစဉ်တက်ဆက်သူမြတ်ခေကန်ပါကိုပြည့်ဖြုတ်မင်္ဂလာပါမင်္ဂလာပါခေကီမောင်လေးညီမလေးအားလုံးပဲမင်္ဂလာပါမင်္ဂလာပါကဲ round 3ကိုတရားခွင့်ရတဲ့အတွက်ကြောင့်မလို့မောင်လေးညီမလေးတို့အတွက်မမကအရန်ကိုပဲဝမ်းသာခွင့်ယူပါရယ်နော်အဲ့တော့ဒီနေ့ရှင်ပြိုင်မှုမစခင်မှာမောင်လေးညီမလေးတို့တွေကပရိသတ်တွေအားလုံးကိုကိုယ့်ရဲ့နာမည်နဲ့အတန်းလေးလည်းမိတ်ဆက်ပေးပါဦးမင်္ဂလာပါကျွန်တော်ကချင်းပြည်နယ်အထက်ကရှေးမိချနာမြို့ကမောင်ဆွေးဆောင်ဖြစ်ပါတယ်ခင်ဗျာဟုတ်မင်္ဂလာပါကျွန်တော်ကတော့ကချင်းပြည်နယ်မြေချနာမြို့အထက်ကရှေးကမောင်ခပိုင်ဦးဖြစ်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်ရောကချင်ပြည်နယ်အထက်ကရှင်မြစ်ကြီးနားမြို့မှာမောင်ရောဆက်ဖြစ်ပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်ရောတနင်္သာရီတိုင်းဒေသကြီးအထက်ကတဲမြိတ်မှာမောင်လှဘဝံဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်သမီးရောတနင်္သာရီတိုင်းဒေသကြီးအထက်ကတဲမြိတ်မှာမရွှေသားဖြစ်ပါတယ်ရှင်မင်္ဂလာပါသားရောနေတိုင်းတိုင်းဒေသကြီးအထက်ကတဲမြိတ်မှာမောင်ပိုင်ရေးကျော်ဖြစ်ပါတယ်မင်္ဂလာပါသမီးရောအထက်ကတဲတဝဲရနေလာရောရှင်ပြိုင်နဲ့မဟန်နီဆုတင်ဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်ကတော့အထက်ကတဲ့ဒေဝမလာရရှိပြတဲ့မော်အပီဆိုဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်ကျွန်မကတော့အထက်ကတဲ့ဒေဝမလာရရှိပြတဲ့မအီခင်ချော်ပြဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအခုလို့မိတ်ဆက်ပေးတဲ့မောင်လေးညီမလေးအားလုံးကိုကျေးဇူးတင်ပါတယ်အခုဆိုရင်တော့ round 3ကိုရောက်လာကြပြီနော်အဲ့တော့ဒီအဆင့်မှာအနိုင်ရပြီဆိုရတဲ့ Samsung Quiz Show ရဲ့ final round ဖြစ်သွားပါပြီနော်အဲ့တော့ final round ကိုတရားခွင့်ရပြီဆိုတာနဲ့ကိုရီးယားနိုင်ငံကိုလေးလာခီသွားဖို့ကလည်းလုံးဝကိုတေချာသွားပါပြီအဲ့တော့ဒီနေ့ရှင်ပြိုင်မှုမှာသာအနိုင်ရခဲ့မယ်ဆိုလို့ရှိရင်မောင်လေးညီမလေးတို့အတွက်ပျော်ရွှင်စရာကောင်းတဲ့အစီအစဉ်တွေကအရှိမစောင့်ကြိုလို့နေပါတယ်เนาะဒါကြောင့်မလို့ဒီနေ့ရှင်ပြိုင်မှုကအရန်ကိုပဲအရေးကြီးတဲ့အတွက်ကြောင့်မလို့အားလုံးကစူးစမ်းမယ်เนาะစူးစမ်းပါလားဟုတ်ကဲ့ပါဒါဆိုရင် round 3ရှင်ပြိုင်မှုအတွက်အားလုံးက ready ပဲပေါ့
Okay, all of ready to be so you know, to know Samsung Quiz Show. Round 3 is Never Watch Game Mugo. A cool way something like that, okay? Never want my piece of my Megon Ponsangaro. Round 1 and round 2 Maronga, she didn't get it, Megon Ponsang, you babe. Let me go, not saying of that piece of Marise. Megon Ponsanga, Martiba Chas Peter Jamalo, Beta, a period of any video, a team at cool, you say, be a map to barre. Megon go, Dibaga, a little chromatin beta bame. LED마 메곰 님이 소라네 짱다 짱두리가 삐타의 Samsung 태블릿마 볼라의 베스트 버전고 90분 뒤마 아면송 내야 바메 아면송 땡나이네 짱 2장가 베 피소권 야시마 ဖြစ်ပါတယ်ရှင် 나송마 땡나이네 짱가로 피소권 야시마 မဟုတ်ပါဘူး 메곰 တစ်ခုကို တက်မှတ် ရရှိပါမယ် 수수방 메곰 12ခု ဖြည့်ဆို아마 ဖြစ်ပါတယ်ရှင် အဖြစ်ဖြည့်ဆို보အတွက် best pattern ကိုပထမဆုံးနှိမ့်နိုင်တဲ့အကြောင်းကအရင်ဆုံးဖြည့်ဆိုခွင့်ရရှိမှာဖြစ်ပါတယ်။အဲ့ဒီအကြောင်းအတွက်ဖြည့်ဆိုချိန်ကတော့10စက္ကန့်ရရှိမှာပါ။အရင်ဆုံးနှိမ့်နိုင်ခဲ့တဲ့အကြောင်းရဲ့အဖြေမှားသွားခဲ့မှာဒါဒုတိယနှိမ့်နိုင်တဲ့အကြောင်းကအဲ့ဒီမိကုန်းကိုပဲဆက်လက်ဖြည့်ဆိုရမှာဖြစ်ပြီးတော့အဲ့ဒီအကြောင်းအတွက်ဖြည့်ဆိုချိန်ကတော့90စက္ကန့်ရရှိမှာဖြစ်ပါတယ်။ best pattern ကိုအမြန်ဆုံးနှိမ့်နိုင်မှုကလည်းအရေးကြီးပါတယ်နော်။ကဲအားလုံးပဲ ready လား? Ready ဆိုရင် အခုပဲ စတင် လိုက်ကြအောင်လားဗျာ။ Okay, ကျွန်တော်တို့ ပထမဆုံးမိကုန်းကို စတင် လိုက်အောင်ပါဗျာ။ မြေထဲပင်လယ်မှာရှိတဲ့ အကြီးဆုံးကြုံမေးထားပါတယ်။ အရင်ဆုံးဖြည့်ဆိုခွင့်ရသွားတဲ့အကြောင်းကိုကြည့်ပါမယ်။ အထက်ကရှိ မြေကြီးနားဖြစ်ပါတယ်ဗျာ။ အပြေမှတ်ပါတယ်ခင်ဗျာ။ မိကုန်းကတော့ Pentatonic scale မှာပါဝင်တဲ့အသံအရေးအတွက်ကိုမေးထားပါတယ်။ ကဲ ကြည့်လိုက်ပါ။ ကျင်းဆုံးဖြစ်ဆိုခွင့်ရသွားတဲ့အကြောင်းကအထက်ကတင်မြိတ်ဖြစ်ပါတယ်။အသံရေတော့ဘလောက်ပါမယ်ဖြစ်မှားသွားပါတယ်အထက်ကတင်တဲ့ဝဲခွင့်ရေးပါဖြစ်မှားသွားပါတယ်စိတ်မကောင်းပါဘူးအဖြစ်မှားငါဖြစ်ပါတယ်အစီပါဝင်မှုအနည်းဆုံးအစားအစာကိုမေးထားပါတယ်ဘယ်အကြောင်းရင်ဆုံးဖြစ်ဆိုခွင့်ရရှိမလဲကျွန်တော်ကြည့်အောင်ပါအရင်ဆုံးဖြစ်ဆိုခွင့်ရတဲ့အကြောင်းအထက်ကတင်တဲ့ဝဲ မိုးလောင်းနေဖြစ်မှာပါလေခင်ဗျာကွက်လက်ဟာတဲ့၎င်းရဲ့မျက်လုံးမြောင်ကိုရှာဖြင်းရက်ကတန့်ရှင်းနိုင်နေဆိုရင်မိကုန်းဖြစ်ပါလေခြင်းဆုံးဖြစ်ဆိုခွင့်ရသွားတဲ့အကြောင်းကအထက်ကတင်မြိတ်ဖြစ်ပါလေခင်ဗျာတက်ကလအိုးဆိုရင်ဖြစ်မှာပါလေခင်ဗျာ National Geographic Magazine ကိုစတင်ထုတ်ဝေခဲ့တဲ့ခုနှစ်ပါဗျာ။ရင်ဆုံးဖြည့်ဆိုခွင့်ရသွားတဲ့အကြောင်းကအထက်ကတင်မြိတ်ပါပဲ။ထောင်ရှိရာ88ဖြည့်မှတ်ပါလေခင်ဗျာ။နောက်ထပ်မိကုန်းခုပါ။Life of by way to go အထက်ကတဲ့ဝဲအဖြေမှားပါလေအထက်ကတဲ့မြိတ်အခွင့်ရေးပါဘန်ကရစ်ဆိုလဲမှားပါလေကဲအဖြေမှန်လေးကတော့ရမ်မာတက်ဖြစ်ပါလေခင်ဗျာနောက်ထပ်မိကုန်းတစ်ခုပါအသံဟာလီဒူးထက်ရှီဒူးမှာပုံမှန်ပြန်ဆန်စွာဖြတ်တန်းနိုင်တယ်ဆိုတဲ့မိကုန်းဖြစ်ပါတယ်အထက်ကရှေ့မြေကြီးနားဖြည့်ဆိုခွင့်ရသွားပါလေဘန်ပါလေဆိုရင်အဖြေမှန်ပါလေခင်ဗျာ ကျွန်တော်ဘောလုံးသမားမာရာဒိုနာကိုမွေးဖွားခဲ့တဲ့ခုနှစ်ကဲဘောလုံးဝါဒနာပါလေလူရှိလားဖြည့်ဆိုခွင့်ရတဲ့ကျွန်တော်ကြည့်လိုက်ပါမယ်ဖြည့်ဆိုခွင့်ရတဲ့ကျွန်တော်အထက်ကတဲ့တွေ့မာရာဒိုနာနာမည်ကြီးပါပဲ1960နှစ်ဖြည့်မှားတော့ပါလေအထက်ကရှိမြေကြီးနာခွင့်ရပါလေ1960နှစ်ဖြည့်မှားပါလေခင်ဗျာကဲအဖြေမှန်လေးကတော့1960ဖြစ်ပါတယ်အာဂျင်တီးနာလက်ရွေးစင်ကစားသမားဟောင်းယီနော်မာရာဒိုနာ ပိုလာဝဝင်များရဲ့အရှိပြအရှောင်ပါလေပိုလာဝဝင်ဒီပမာနေလေအရေးဆုံးဖြစ်ဆိုခွင့်ရသွားတဲ့အကြောင်းအထက်ကတဲ့တွေ့ဖြစ်ပါလေအဖြူတဲ့မှားပါလေခင်ဗျာအထက်ကတဲ့မြိတ်အခွင့်ရေးပါဝါအားသွားပါလေပိုလာဝဝင်ရဲ့အဖြေမှန်လေးကတော့သူတို့ရဲ့အရှောင်ကအမဲဖြစ်ပါတယ်ကမ္ဘာကူလသမဂ္ဂရဲ့တရားဝင်ရုံးသုံးဘာသာစကားကွက်လက်ရှိတယ်တဲ့
Okay, jenis apa yang suwe yang lejang jauh cime dia? Ada kasih mizina. Anak muda, cakap muda apa yang mama ni kena? Hai, for second tisia, nengen. Okay, taro tiba ni, ni ni malai ni. Jenis apa yang suwe yang dorang jauh? Ada kasih mizina bape. Brazil, pima do bape. Ada kasih tu wek kuih ba. Nenek ni cipi apa? Isteri cipi mama ni cipi apa? Igu liya. Yang bini aku kalau tengah lewi dia, jangan kebab tengji. Alamak, sakit nainya. Sore ni gong cipi apa? Yang sopir sopir jari cawan pejang cipi le. Ata kat itu we. Anak dia cipi mama ni cipi apa? Khusus nak lampir ye. Lebih wangsen cipi apa? Bisa bawa ina. Lepas macam saya mau pisang dua hari semalam, game kau dah ema, saya mau sian jai ni, ada kasih macam ni agak, tunggu macam si ni apa sih pakai? Ada kasih ni agak le, tunggu macam si ni apa sih pakai? Ada kasih tu agak le, tunggu macam si ni apa sih pakai sih? Okay, jangan aku kenal ni awak, ni aku kenal ni ni, jangan Samsung ke show. Round 3, level 2 session yang mau baca balik ni, ha? Quantum Dot Light. It turns skies gold as day breaks and paints the world with a billion colors. Even in the darkest moment, it brings out the heroes. It reveals love's everlasting true colors. QLED, the next innovation in TV. Samsung. Samsung ke show ni biro pilihan leh jual sulai barang kena. Kau salah sih pilihan makaroh. Level 2 sembilan barang. Level 2 makaroh. Cik yang pilihan, alahan leh. Atau dah sih pada ya saya megon nego pisau jah maba. Di sini makaroh pada ya cakurega. Tepat dah aku megon nak kuno nene pisau amap sih barang. Jam jam aku susu bang megon sen nak pisau amap sih barang. Pisau ame megon pose ni makaroh. True or false? Question answer multiple choice ne? Fill in the blank. Asal sih tipe megon pose ni mew mew bawa macam pare. Megon terku jenis ni mana? Tempat dan tempat dan ngam tempat dan suwi sih pare. Kau cakap ni tadi jam tadi tu megon ni ku cuci pisau ni mana sih? Okay, pisau ame jema. Ame jema megon pisau mesui no tiap kiusai bi pisau bulu pare. Papi lu lesro ame jema megon masuk lu sih. Siapa pia me megon pose ni bawa ni dulu. Tiap cuci ya me. Mego bosan ni lepas weni macam apa ni? Apa yang guru Samsung tablet bawa cai biar macam apa ni? Apa yang mahu biar selama mahu galai hiji apa ni? Cuma tengah ro two or four mego bosan si biar cuma tengah ro multiple choice mego bosan si apa ni? Pisau tengah ro mego alungu cangkung aci limines si biar macam apa ni? Okay, wah, betul Samsung tablet malay memilih kesah cing pelau cendih desurau cuci tu ya wah esen. Aku level dua pisau buat jagaro game counter ima senjai ne atakasi mizinaga ini uzang pisau amat cepat. Okay, game counter ima ni ayu senjai ni atakasi mizinaga yang uzang pisau ni esen malo cendih cawan ini de atakademi atakade tuheru ye Samsung tablet bomaro megu ni boni mamho bau. Kau pisau yang melejar di semua daerah ini Samsung tablet bago, jenaruk megu ni pibu macam apa ni? Level dua ni lelu ready bela? Ready. Okay. Yang masa, no, yang masa tu macam apa ni? Yuichi lagi babi. Macam mana sih? Okay, English tu macam apa kau? Okay, Patawi. Patawi, don't matter how you say it. Did I say my mother, is it?
သမိုင်းသုံးမှတ်တယ်ပါခင်ဗျာအဖြစ်မှန်ပါတယ်သိပ်ပန်တွဲသိပ်ပန်တွဲသုံးမှတ်တောင်ရွေးချယ်ထားပါတယ် acceleration ဆိုရင်မှန်ပါတယ်ချင်းညမစာ၅မှတ်တောင်ရွေးချယ်လိုက်ပါပြီရပြီ။ကဲထောင်ပြပြပါမြင်မြန်လေး။စလုံးမောင်းမားနေပါတယ်။ဒါထက်မိခိုးနေရှိပါသေးရဲ့ဆက်ဖြေပါအောင်။ဆက်ဖြေပါအောင်ဆက်ဖြေပါအောင်။အင်္ဂလိပ်စာ၅မှတ်တောင်ရွေးချယ်လိုက်ပါပြီ။အဖြေမားပါတယ်။ can float ပါနော်။ကဲ။နောက်ထပ်ပထဝီက၅မှတ်တောင်ရွေးချယ်ထားပါတယ်။စေအေးလေးထားပြီးဖြေပါလောပါနဲ့အဖြေမှားနေပါတယ်နော်တမိုင်းတမိုင်းရဲ့ငါးမှတ်တောင်ရွေးချယ်ထားပါတယ်ဖြစ်မှာပါ1958ပါเนาะแน่ๆเลยเลยว่ะ58เนี่ยเลยตัวละป่ะโอเคป่ะ second 60จ้ะมาดิแน่ๆพี่ครับอะเพียงมาดิบาร์เลยมามาเลยโอเคติชายจำมาติชาย5มัดตองเสร็จพี่สุบมาเลยครับโอเค10 second จ้ะมาดิแน่ๆเลยตบไปว่ะงา4 3 2 1အာချိန်ပြည့်သွားပါပြီဟုတ်ကဲ့ပါအာထာကရှစ်မြကြီးနာကတော့ level 2ရှင်ပြိုင်မှုအပြီးမှာမိကုံ5ခုကိုမကန်စွာနဲ့ဖြေဆုံနိုင်တဲ့အတွက်73မှတ်ရရှိသွားပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်အာထာကရှစ်မြကြီးနာရဲ့ level 2ဆင်ရှင်ပြိုင်မှုပြီးမှာနောက်ထပ်ရှင်ပြိုင်မယ်ကျောင်းကတော့အာထာကတည်းမြိတ်ဖြစ်ပါလေဗျာအပန်းသားရက်ကိုအရင်ဆုံးဖြည့်ဆို့မလဲကျွန်တော်တို့ကြည့်လိုက်အောင်ပါဗျာညမစာအဖြစ်မှန်ပါတယ်ကြာခုညမစာ5မှတ်တောင်ဆက်လက်ရွေးချယ်ထားပါတယ်ကဲဖြည့်ဆို့မှုကြည့်လိုက်အောင်ပါကျန်စစ်သားမှတ်ပါတယ်အင်္ဂလိပ်စာသုံးမှတ်တောင်ရွေးချယ်လိုက်ပါပြီ။ဘတ်ဆိုလဲမှတ်ပါရဲ့ရှင်။အင်္ဂလိပ်စာ5မှတ်တောင်ဆက်လက်ရွေးချယ်ထားပါတယ်။ကဲကြည့်လိုက်အောင်ပါဗျာ။အဖြစ်မှတ်ပါရဲ့။ပထဝီသုံးမှတ်တောင်ရွေးချယ်လိုက်ပါပြီ။မှတ်ပါရဲ့ရှင်။ပြန်မှတ်ပါတယ်တမိုင်းသုံးမှတ်တောင်ရွေးချယ်ထားပါအဖြေမှန်နေစတိုက်ဖြေနေရပါနော်ဖြေမှားသွားပါတယ်ဟိုဒါတော့မှားသွားပါတယ်1990 Okay တမိုင်း5မှတ်ချက်ပါဗျာ Okay အချိန်လေးအများကြီးကျန်သေးတယ်ဒီကြည့်လဲအောင်ပါဖြေမှားနေပါလားဖြေမှားပါလေရှမ်းပြည်လေပါရှမ်းပြည်လေကအခုနှစ်ဖြေလိုက်တာခုနှစ်ကိုဖြေလိုက်ရနော်သိပ်ပန်တွေသိပ်ပန်တွေရဲ့သုံးမှတ်တောင်ရွေးချယ်ထားပါလေမှန်ပါလားရှင်သိပ်ပန်တွေရဲ့ငါးမှတ်တံပါခင်ဗျာမှန်ပါလားကျစ်တင်ချပဲကြံနေသင်ချသုံးမှတ်တယ်မှာဖြစ်ပါပါတယ်သင်ချလေးကြီးဆိုင်ပြီးတော့ပါညီမညီမလေးတို့သင်ချကြီးဆိုင်ပါသင်ချ5မှတ်တောင်ရွေးချယ်ပြီးဖြည့်ဆုံးနေပါတယ်
10 9 8 7 6 5 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 နောက်ဆုံးကျွန်တော်လေဗယ်2ဆင်ရှင်တိုင်မှုအကြောင်းကားတစ်ကြောင်းပဲကျန်ပါတော့တယ်ကဲအဲ့ဒီကြောင့်တော့အထက်ကတည်းကတော့ဝယ်ဖြစ်ပါတယ်ကဲကျွန်တော်ကြည့်ပါမယ်ပထမဆုံးရွေးချယ်လိုက်တာတော့မြန်မာစာပါ၃မှတ်တောင်ရွေးချယ်လိုက်ပါတယ်ဗျာမှန်ပါတယ်အင်္ဂလိပ်စာ၃မှတ်တောင်ဆက်လက်ရွေးချယ်ထားပါတယ်မှန်ပါတယ်ရှင် มาเลยโอเคคุณตําแหน่ง3มัดตันก็ยื้อเฉยท่าပါပါมามาเลยปฐวี3มัดตันมาครับเนี่ยพี่มาตัวပါเลยพี่มาเนี่ยครับผมอ่ะโอเคนาวแทเนมาซา5มัดตันก็ยื้อเฉยท่าပါเลย5มัดตันสรเตชคิวใส่พี่สู้ออกมาวะ โอเคจรพี่ลิ้วจี้เลยออกเปียพี่มามาเลยสิอังกฤษาง้ามัดจํามาเปียโอเคไตเมนโนโอเคจรจี้เลยออกมาพี่ลิ้วจี้เลยออกมาจรเอาอภิมาตัวบาเลย โอเคนอกจากไตปันจวยไตปันจวยเยตุ้มมัดจํามาครับเนี่ยมันมาเลยทําไมงามมัดจํายื้อเฉยได้ครับสแกน90จํามาได้เนาะญาติมาได้โอเคจรจี้เลยออกมาอภิมาโอเค1923พี่อ่ะมาวะ24จะหนึ่งเลยเนาะต้องเนี่ยเลยไปกว่าแล้วเนาะปฐวีปฐวีงามมัดจําเอาเสร็จยื้อเฉยทาบาบี มาเลยสักกัน40เต็มใจงามแต่เอาเยอะเฉยพี่สุนีดาဖြစ်ပါတယ်အချိန်เนี่ยတပြည့်ပြည့်နဲ့တော့နိုင်လေ15စက္ကန့်မှာကျွန်တော်ရေနော်ခင်ကြည့်အောင်ဖြေရတော့တယ်ပုံပါပဲရတော့ပါပြီမြန်လေးရေးပေးပါကျွန်တော်ကြည့်နိုင်အောင်ပါခင်ဗျာဖြေမှတ်ပါလား 2 1အချိန်ပြည့်သွားပါပြီအဲ့တော့ကျွန်တော်တို့လေဗယ်1နဲ့လေဗယ်2စုစုပေါင်းရှာမှတ်ဘယ်နှမှတ်တွေရနိုင်မလဲဆိုတာညီလေးညီမလေးတွေလည်းသိကျင်နေပါပဲကျွန်တော်ကြည့်နေအောင်ပါဗျာ โอเคအခုဆိုရင်တော့အာတာကာရှစ်မြေကြီးနာတော့လေဗယ်1နဲ့လေဗယ်2စုစုပေါင်းရှာမှတ်16မှတ်ဖြစ်ပါတယ်ခင်ဗျာအာတာကာတဲ့တွေလေဗယ်နှစ်ခုပေါင်းရှာမှတ်32မှတ်ဖြစ်ပါတယ်ခင်ဗျာโอเคခုမြင်တွေ့ရတဲ့အတိုင်းပါပဲလေဗယ်1နဲ့လေဗယ်2စုစုပေါင်းရှာမှတ်မှာအာတာကာတဲ့မြေကတော့အာတာကာတဲ့တွေထက် โอเคအခုဆိုရင်တော့နောက်ထပ်ရောက်ရှိလာမယ်လေဗယ်3ရှင်ပြိုင်မှုကတော့အခုမြင်တွေ့ရတဲ့အတိုင်းပဲတကယ်ကိုစိတ်လှုပ်ရှားစရာကောင်းမှအမှန်ပဲဖြစ်ပါတယ်ကျွန်တော်တို့အခုခဏလေးနားပါမယ်ခဏနေတော့ Samsung Quixote Round 3 ရဲ့ Level 3 Ascension ပြိုင်မှုပဲဖြစ်ပါတယ်ဗျာနည်းတယ်လို့ထင်နည်းတယ်နည်းကျွန်တော်တို့လုံနိုင်တဲ့အရာတက်ပို့ပြီးတော့မလုံနိုင်ကြဘူးဆိုရင်စိတ်တယ်လို့ ဆိုင်တယ်လို့မဖြေနိုင်ခဲ့တဲ့အမှားရှိတယ်။ကိုတကယ်မတိလို့မဖြေခဲ့တဲ့အမှားရှိတယ်။အားလုံးကြုံကြည့်လိုက်တော့ကျွန်တော်တို့ရှန်တော့ပုံများခဲ့တယ်နော်။အမကတော့ကျန်တဲ့အားမရှိဘူး။လက်ရှိလက်ရှိကျွန်တော်တို့ရဲ့စက္ကန့်မှာအခုကတော့အားတော့မရောက်အောင်ဖြေ
ကျွန်တော်အခုတော့အမှတ်မရဆိုရနေပါတယ်ဒါပေမဲ့တစ်နှက်ပဲကွာတာပေါ့နော်ဒိုပဲနဲ့ဆိုပြီးအဲ့တော့လေဗယ်3မှာဆိုပြီးအကောင်းဆုံးဖြစ်ဖို့အတွက်တီးဝအကောင်းဆုံးနဲ့အကောင်းဆုံးလို့ကြိုးစားသွားမှာဖြစ်ပါတယ်အဲ့ဒါနိုင်ဆိုတော့ကြိုးစားသွားမှာရှိအကုန်လုံးကတော့တီးဝအကောင်းနဲ့လောက်ဆောက်သွားမှာမယ်ခေးလေးကိုလည်းအကောင်းဆုံးကြိုးစားသွားမှာရှိခက်ခဲရတော့တိတော့မရှိပါဘူးဟိုမိကွန်လေး
round 1 and round 2 มา တော့ ကျွန်တော်သားရှင်ပြန်လာတဲ့အတွက်ကိုပြိုင်ဘက်ကိုလုံးဝအထင်မသေးရဆိုတော့သင်ခန်းစာတွေရရှိခဲ့ပါတယ်ရှင် Phone တွေ မှာ screen size အကြီးဆုံးဖြစ်တဲ့ Samsung Galaxy Note 8 နဲ့ အဆုံးစားမဲ့ မြင်ကွင်းတွေကိုကြည့်ကြမယ် ပုံရိပ်တွေကို dual camera နဲ့စိတ်ကြိတ်ဖမ်းယူပြီးတော့ S Pen ရဲ့အစွမ်းနဲ့ပိုပြီးကြည့်ကြခန်းအောင်လုပ်နိုင်တယ် အသေးအဖွဲတွေကိုစဉ်းစားမနေဘဲ Samsung Galaxy Note 8 နဲ့ကြည့်ကြခန်းအောင်မှုတွေကိုအခုပဲဖန်တီးလိုက်ရအောင် Samsung Galaxy Note 8 မတူညီတဲ့အလုပ်နှစ်မျိုးလုပ်နေရတဲ့ကျွန်တော်အတွက် Samsung Galaxy G ရဲ့ Dual Messenger ကအလုပ်နှစ်ခုအလွယ်တကူပြီးမြောက်စေတယ် အလုပ်ရများတဲ့အတွက်ဂျူဝယ်မက်ဆန်ဂျာနဲ့ဆန်ဖန်ဂလက်စီဂျီရှိလို့အလုပ်နဲ့တငယ်ချင်းတွေကိုခွဲခြားပြီးအချိန်မျိုးဆက်သွယ်နိုင်တာပေါ့တထုပ်ကိုယ်တွေတည်င်းမကဘေးစရှင်းတော့ကံနှစ်ခုတစ်ပြိုင်တည်းသုံးနိုင်တဲ့ဂျူဝယ်မက်ဆန်ဂျာကုန်လုံးနဲ့နေထိုင်မှုပုံစံနှစ်မျိုးကိုဖြတ်သန်းနိုင်တဲ့ Samsung Galaxy G ကျွန်တော်တို့ရဲ့ Samsung Good Show ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ အခုဆက်လက်ရှင်ပြန်ကစားမှာတော့ရှင်ခုံစရာအကောင်းဆုံးအချိန်ဖြစ်တဲ့ Final Round ကိုတက်ရောက်ဖို့အဆုံးဖြတ်ပေးမယ် Level 3 ကိန်းကစားနည်းဖြစ်ပါတယ်ခင်ဗျာ Level 3 ဟာဆိုရင်တော့ညာနာဆွဲရင်ပြင်ကိုကားဆွဲရင်ကိုပါအသုံးပြုပြီးတော့ရှင်ပြန်ကစားရတဲ့ Physical နဲ့ Mental Game ဖြစ်တဲ့အတွက်ကြောင့်မလို့မိကုန်းကြီးတက်တက်ဖြေဆိုအောင်မှာမဟုတ်ဖဲနဲ့ညံစမ်းမိကုန်းနေပြင်ចောင်းသားចောင်းသူတွေအချင်းတက်တက်ကြွပူပေါင်းဆောင်ရွက်ရမှာဖြစ်ပါတယ်ရှင် ဒါပြင် Level 3 မှာရှင်ပြန်ရမယ့်ကစားနည်းကိုလည်းအနုပညာရှင်တူကနေပြီးတော့မဲနိုင်ရေးချက်ပေးသွားမှာဖြစ်ပါတယ် Okay, Level 3 ကိန်းစားနည်းမှာမဲနိုင်ရေးချက်ပေးမယ့်အနုပညာရှင်ကတော့ Samsung မြန်မာရဲ့ Brand Ambassador တူလေးဖြစ်တဲ့နောက်ပြီးတော့ရုပ်ရှင်နဲ့ Video သီးဆောင်လေးဖြစ်တဲ့အင်းမြတ်သူကိုဖိတ်ခေါ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါခင်ဗျာ။ညမဝတ်စုံလေးနဲ့ရမ်းလာနေတယ်။ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဝါ။တကယ်ကိုစာတပိုးလေးနော်။ပုံစံကိုကြည့်ရတဲ့ဟိုတည်တယ်။ဟုတ်ကဲ့ပါ။ Samsung Quick Show ရဲ့ Round 1 ကနေ Round 3 အထိကိုတကယ်ကိုထူးထူးကြွကြွနဲ့ပေါ့နော်ဖြတ်တန်းခဲ့တဲ့မောင်လေးတို့ညီမလေးတို့အတွက်အမမအေးမြတ်သူပါပေါ့နော်။အာမောင်လေးတို့တကယ်ကိုဂုဏ်ယူပါတယ်။မောင်လေးတို့မို့လို့ပြည့်မိခင်ကအာမိပါတယ်ရောဒါပြင်မောင်လေးတို့ကိုမွေးထုတ်ပေးလိုက်တဲ့ ចောင်းကြီးကိုပေါ့နော်ဂုဏ်ယူပါတယ်လို့အမအရင်ဆုံးပြောချင်ပါတယ်ဒီနေ့ပြိုင်တဲ့ဒီចောင်း၃ចောင်းကနေပြီးတော့အနိုင်ရသွားတဲ့အဖွဲ့ကပေါ့နော်အာ final round ကိုတက်ပြီးတော့တကယ်နောက်ဆုံးမှာ grand prize ကိုရရှိပါစေနောက်ပြီးတော့အဲ့စုကြီးနဲ့အတူတူမိမိចောင်းရဲ့ဂုဏ်ကိုလည်းဆက်တဲ့တပိုးထမ်းဆောင်နိုင်ပါစေဂုဏ်ကိုမြင့်တင်ပေးနိုင်ပါစေလို့အမဆုတောင်းပေးပါတယ်ရှင် ဘောင်းဝမ်းကနေပြီးတော့ round 3ထီကိုရှင်ပြိုင်ခဲ့တဲ့အချိန်တွေမှာပေါ့နော်မောင်လေးညီမလေးတွေဘလို့တွေအခက်အခဲတွေဖြစ်ခဲ့လဲနောက်ဘလို့အကျိုးကျေးဇူးတွေရခဲ့လဲနောက်ဘလို့အထွေးအကြုံတွေရလဲဆိုတာကိုနောက်ပွဲတွေမှာထပ်ပြီးပြိုင်ကျင်မဲ့မောင်လေးတို့ရဲ့တငယ်ချင်းတွေပေါ့နော်ပြန်ပြီးတော့ရှင်းရင်းလုပ်စေချင်ပါတယ်အဲ့တော့အမကိုတရားချင်းစီလေးကပြောပေးပါလားကျွန်တော်ဇာမားကလည်းအမြ
ไปได้เฉยงอเจ้าอาเฉยงอเนี่ยลาไปแล้วเตะลาไปแล้วเต็มไปแล้วยินว่าส่วนมอซาริโอตะแดนซาตะแดนเนี่ยแช่ปิ๊ดมาตะละชิซีอองแกบ่แต่แม้อะคูซัมซุงกุชโชวินไปเนี่ยตัวเจ้าหมดเนาะยินว่าติงเกได้ซาริแล้วจี้อ่ะแล้วพี่แล้วอะคูเล็กชิติงเนี่ยซาริแล้วจี้อ่ะไอ้เจ้าหมดยินว่าซาริอะคูตะแดนติงเนี่ยตัวเป็นကိုယ်တော့ပို့ပြီးတော့မှာပေါ့နော်စာချင်ရက်သွားရေပေါ့နော်အာဆန်ဆောင်ကွေးရှိုးပြန်ရတဲ့အတွက်ကိုပို့ပြီးတော့ယုံကြည်မှုရှိလာစေပါတယ်အဲ့တော့ general knowledge တွေလည်းအများကြီးသိခွဲ့ရပါတယ်အဲ့တော့မြန်မာနိုင်ငံ all over တငယ်ချင်းတွေနဲ့တွေ့ရတယ်လို့အရင်ဝေါ်တောင်းကြတယ်အာမာလီယာ
Okay, wana Samsung kui show la pya ya de atwet. Tami ro chang sa pye pye pa pu tu ta amya ya de ma ti te de a chang ya ni le ti khwe ya de. Ho ma le la phit de a chang ya ni le me go ya ni pi ro 30 ma ti te de ha le ti khwe ya de bo shi. Di kwe wo sat la pyan de wo ro ko go chang ni mi de. Ko round 3 phi ti la bi. Ko go yauk ji mu shi la de pu yi twin le la de a ye ga the. Eh, okay ba shin. Ho Samsung kui show wa pye ya de. Wa pye khwe ya de twa le ya wa ta mi ba de.โอ้เลยกูไม่ติดได้บูตาตัวกูเลยเลยแต่จะเลยว่าต้องมีว่าได้โอ้ตั้งแต่เจ็ดเตยเลยจะได้จ่ายยังว่าต้องมีว่าได้ที่มีชาเนียเนียเนี่ยเนี่ยดีเนียที่มาล่าส่งให้ได้ตั้งแต่จีนเนี่ยล่าส่งให้ได้ยังเบียวว่าได้บูตูได้เลยมีอะไรก็ว่าได้ตัวเลยเสียไม่ใช่ตั้งแต่ไหนเลยเสียไปอ่ะกูจะซื้อกระเช้าเปลี่ยนอะไรเข้ามาเปลี่ยนกระเช้าเป็นอัตราสูบีดอจิมาบูตูตาเรียวลีลาเคเรไอ้ไอ้ด้วยเจ้าบูตูตาสุดาเราผมไม่เชื่อในเราหรอไอ้ลูกผมไม่เชื่อในเลยจูจิซูเลยยากเข้าไปเก๋นอตเซนอุตฟูส่งพี่ไปเมื่อกิ้งกิซานีโอเมนัยเปียบุมาอีเมตุเมนัยเปียบุบยาอ๋อเมนัยเปียมาละซะนอตเซนอุตฟูส่งพี่ไปเมื่อกิ้งกิซานีเช่นบาร์เร่ขอบาร์เร่ว้าวกันน้ำพี่สวดพี่ตรวจเอาล่ะยังก็ได้แกเข้าแกว่ากูมองเรื่องกษัตริย์ไม่กษัตริย์นี่พี่เด้กันน้ำพี่สวดพี่ตรวจสวดกษัตริย์นี่มาชิมยามันเนาะที่กษัตริย์นี่เลี้ยวจังต้องจังตัวเดียวเนี่ยเทชิมยามกษัตริย์มาพี่บาร์เลยชิมยามกูไม่ทราบแกมามองเรื่องมาเรื่องตัดสายเส้นดาดคู่จีมาเนียอยู่ว่าไหมเนียอยู่บีตัววิสุยเอ็มางานเลี้ยบีดอกกันน้ำคู่ไหนเลยไหมนั่นหรอกเอ็มางานได้กันน้ำเลี้ยช่างลุยท่าเลยสบายสุอันส่วนใหญ่ชิมาเก่าน้องสามแม่ไหมแม่ด่าเนี่ยมองเลยว่าไอ้กับยาเนี่ยชอบยาอ๋อพี่ถ้วนปอนอ๋ออีกคนคือชามาบ่เนาะโอเคแล้วพี่ติ้งพี่ยาตัวเด่นเนี่ยมาขณะนี้ยายไปทาร์เลยไอ้ขณะเนี่ยขณะงาคู่ตรงยามเองพี่ตัวติ้งชาไซนี่พี่เด้อป้าอ๋อหนูมีอุตส่าห์เด็กูตรงไปยามเองพี่ตัวอีกคนชามเองพี่พี่มาถ้วนไหมสุดอ๋ออารมณ์มองดีมองมากระกระสุวังสัตว์กระชี้ยามเองเนาะไอ้สัตว์กันเนี่ยพี่ถ้วนตัวยามเองแต่เจงูเฉยหนึ่งมินิตัวมาพี่อย่างตัวอย่างแบบนี้สุดยอดตรงจริงตรงอ่ะสุดยอดเช่ามีเนี่ยเชียร์ไหมแล้วอีกคนจะคุ้มแม่ไหนแม่ไหนมาเสร็จไม่ยากไหมสุดยอดอีกคนตรงกูเช่าแบบนี้ตรงกูสุดยอดแม่ตรงเสียยาแบบนี้เนาะแต่ดีมั้ยถ้าบอกถ้าเช่าลูกถ้าบอกเนาะเช่าไอ้เช่ากูดีมั้ยมาเปียไหมเช่าเนาะพี่อ่ะเช่ายาบีมาก็แม่ไหนด่าเช่าที่ถั่วลาบีที่เช่ากูดีมั้ยท่าไหมพี่ตัวเองไอ้มาขนาดกูกูพี่จะจำรู้ดีมั้ยตัวเปียถ้าละกูตรงเนี่ยเห็นซ้ำไหมซะกูต้องเนี่ยซาแล้วเปล่าเลยกูต้องเนี่ยซาแล้วต้องไม่ยามอ่ะโอ้แกอ่ะล่ะพี่ตัวเองแกต้องกูเปลี่ยนพี่เหรอตื่นเนี่ยเหมี่ยวมั้ยเดี๋ยวเปล่าเลยตื่นเนี่ยเหมี่ยวดอกต้องไม่ยาบาได้ชิพี่ไม่รู้แกพี่ตัวอีส่วนถ้าพี่รออปองนี่ต้องพี่เหรอ7ปองไล่มั้ยปองไล่ดอกจะเสร็จตัวพี่นุ๊กเล่จันเนี่ยนุ๊กเล่เนี่ย4นุ๊กไล่เอง6ဖြစ်သွားပြီ6ဖြစ်သွားပြီအလုံးမဲ ready ပဲလား ready ဆိုရင်ကိုယ့်ရဲ့တိုးနေတယ် ready ပဲလား ready ပါပဲ yes okay ကျွန်တော်စပါမယ်ခင်ဗျာဘင်းလေးတွေလိုက်ပြောပါအာပြန်ပြစ်ဖြစ်ပါတယ်ရှင แต่มันได้ไปจังเลยเนาะโอเคเสร็จบีบีละจะเสร็จเนาะเชิญจังได้ยังเนาะยาเลยเนาะมาพี่ยายสักกัน20จะมาได้เลยเล่ต้องเน่ติ๊กโอเค
โอเคโอเคเซฟดีบาบีขนาดดีบาขนาดดีบาจรเราดีอะไรก็เช่นมีจีน่าเอพี่อุตระบาเมอะคุเอเมียตัวเมนไอบีเอคำมารอพี่ยันเนบาพี่เน็ตทัวร์เอาไปลุตัวทะเลสวยจีบาเมเชื่อสานิสโรลีบ่เนาะลีเน่อปองกันนั่งตัวมีรอตัวอุปองหน้าบาร์เลยคนเนบาคนเนเทกันไอบีรองาโกนเอาทาบาร์เลยเนบา เนี่ยเนี่ยเนี่ยทำยังไงวะเนี่ยบ้าเลยอาชีพเนี่ยยังไงเนี่ยมาเลยครับเนี่ยโอเคว่ากูสวยเนาะอาทากาเดเนี่ยเนาะอาชีพเนี่ยอ๋อรวมอยู่อีกกูเช่นที่ฮาร์ดจะจีอ๋อเนาะแล้วเดนเดลีเนี่ยบ้างเนาะงางาอันโน้เนี่ยสุดหรอโตโตอันยาวชาวชาเซชิเซชิอาซาโกสุดหรอเนี่ยมาเลยสิอาทากาเดเนี่ยกัน ชื่อเนี่ยชื่อเทียนนี่ไม่กูนอกดอกชาวชาวกูจะเนี่ยเหมียวดอกชาวเว้ยชาวกูลีเนี่ยเปล่าเนาะเซลเซลอันนี้สาระอันนี้เนี่ยไม่มาเลยชิ้นนอกจากพีดคู่กูเมนน่าอยู่เฉยๆไปเด็กคำมารอพาจ้าเลยสระติดตรงกันนะติด เช่นดีต่อไปโอเคถ้าสมมติอ่ะคุณอีกเวชินนักคุมยาบ่เนาะพี่ชายเนี่ยมาอาจจะก็เช่นมีจีน่าเอพีอยู่จังจีบ้างไหมเปล่าตัวเนี่ยเนี่ยกูนึกจะไปตัวเนี่ยเนี่ยกูนึกจะเจ็ดเจ็ดปองลีสโรงงาอาจจะลีงาเนาะงาอาซางาสโรอพีเจ็ดชั่วเดย์ไม่มาเลยครับเนี่ยลีปองชาวสโรเดเซ แต่เสียชิโก้โน้ตเนี่ยเนี่ยเหมียวเดสโรเนี่ยไปอ่ะเนาะเนี่ยอาซาเนี่ยสโรเจ็ดเขาแกว่าพี่แม่มาเลยใช่ตรงเนี่ยนี่พี่อ่ะโน้ตเนี่ยสโรเจ็ดเจ็ดพี่รอเหมียวเนี่ยปองสโรเหมียวเนี่ยปองสโรเซอไซน์นักกูอ่ะปูเนี่ยขาจะรอมาบอกน้องสวิตช์จะรู้ไม่ยากเลยขาจะน้องก็อภิวเปลี่ยนวิดีโอเปลี่ยวรู้ไม่ยากหรอกบอกน้องแกอภิวมาทักแกอุบลแล้วก็สามสิบเอา เลเวอร์ทรีเกงซานี่เนาะส่งอีกเวชมาอาจจะก็ใช่ไม่จีน่าเอพีโอประมาณตัวจอดใจบ้างไหมครับเนี่ยเนี่ยตรงเนี่ยบ้านอะไรงาบ้างงาเรียนเด็กคนนู้นทำอะไรลีบ้างลีซาลีสโรเจ็ดเนาะเจ็ดเนี่ยงานนี้เนี่ยบล็อกงาละโหล่ะตีจ้าละพี่มาอะไรครับเนี่ยนะเอพีบ้างงาอย่างเรามาสโรงาเหมียวเช้าตรงเสยตรงเสยอาซาตรงสโรเดเสย แต่เสียบางลีสโรเซลีเซลีอันนี้พี่ก็โกนนอดดอกงายอะไรสโรอัตราการไม่กันเลยไม่มาเลยสิอัตราการเด็กเวอพี่บอกนะพี่อะไรงา
ชาวเน็ตเนี่ยป่าวน่ะเนาะ10ชิกโกชิเนี่ยซ่าเนาะ10ยาเลย10โกโกเนี่ยเหี่ยวทาเนาะโกโกเนี่ยเนี่ยเลวหนုတ်တော့งาอภิเม่มาได้ရှင်ဆိုတော့မချခင်မှာတော့ဘေးတောင်းဟာနောက်ထပ်တစ်ဆင့်တက်ရောက်သွားပြီးတော့ကိုရီးယားတောင်ခင်ရှားသွားလဲဆိုတော့မချခင်မှာကျွန်တော်အကျင့်ကြပေးပါမယ်ခင်ဗျာဟုတ်ကဲ့ပါကိုစလို့ရှင်တော့ level 3 ရှင်ပြိုင်မှုကပြီးဆုံးသွားခဲ့ပါပြီ level 3ရှင်ပြိုင်မှုအပြီးမှာတော့ဂိမ်းကောင်တစီမှာဝင်ရောက်ရှင်ပြိုင်တဲ့အာထကတဲ့တဝဲကတော့အမှတ်20ရရှိသွားဖြစ်ပါတယ်ရှင် ဂိမ်းကောင်တာအိမ်မှာရှင်ပြိုင်တဲ့အာထကတဲ့မြိတ်ကတော့ရမှတ်30ရရှိသွားဖြစ်ပါတယ်ဂိမ်းကောင်တာအိမ်မှာရှင်ပြိုင်တဲ့အာထကတဲ့မြိတ်ကတော့30ရရှိသွားဖြစ်ပါတယ်ရှင် โอเคအခုဆိုလို့ရှင်တော့level 1 level 2 level 3စုစုပေါင်းရှာမှတ်ဘယ်လောက်စီရခဲ့လဲဆိုတော့စိတ်ဝင်စားစရာပါပဲဆိုတော့အလေးတီးကိုကြည့်လိုက်အောင်ပါ အာထကရှင်ပြည်ကျင်းကတော့level 3ကိုပေါင်းရှာမှတ်56မှတ်ရရှိခဲ့ပါတယ်အာထကတဲ့တဝဲကတော့level 3ကိုပေါင်းရှာမှတ်54မှတ်နဲ့ဖိုင်နယ်ရောင်းကိုတက်ရောက်သွားပါပြီကြာ။ကဲပါ round 3မှာပြိုင်ပွဲဝင်တဦးစီတိုင်းအတွက် Samsung mobile handset တစ်လုံးစီချိမြင်ပေးမှာဖြစ်ပါတယ် Okay, ဆုလက်ဆောင်လေးချိမြင်ပေးဖို့အတွက် Samsung မြန်မာရဲ့ကိုစားမမ email သူပါပဲဆုချိမြင်ပေးပါခင်ဗျာဆုလက်ဆောင်ရယူဖို့အတွက်ညီလေးညီမလေးရှေ့ကြွားလာပေးပါ Quantum Dot Light. It turns skies gold as day breaks and paints the world with a billion colors. Even in the darkest moment, it brings out the heroes. It reveals love's everlasting true colors. QLED, the next innovation in TV. Samsung. phone ရဲ့ မှာ screen size အကြီးဆုံးဖြစ်တဲ့ Samsung Galaxy Note 8 နဲ့ အဆုံးစားမဲ့မြင်ကွင်းတွေကိုကြည့်ကြမယ်။ ပုံရိပ်တွေကို dual camera နဲ့စိတ်ကြိုက်ဖမ်းယူပြီးတော့ S Pen ရဲ့ အစွမ်းနဲ့ ပုံပြီးကြည့်ကြခန်းအောင်လုပ်နိုင်တယ်။ အသေးအဖွဲတွေကိုစဉ်းစားမနေပေ Samsung Galaxy Note 8 နဲ့ကြည့်ကြခန်းအောင်မှုတွေကိုအခုပဲဖန်တီးလိုက်ရ Samsung Galaxy Note 8 Okay, ဒီကနေ့မှာရှင်ပြိုင်ကြတဲ့အကြောင်းသုံးကြောင်းနဲ့အာထကတိမြိတ်ကတော့ Samsung ကွေရှွေရဲ့ final round စင်ကိုတက်ရောက်သွားခဲ့ပါပြီခင်ဗျာ final round ကိုတက်ရောက်ခွင့်ရခဲ့တဲ့အကြောင်းတွေကိုတော့ Samsung မြန်မာကနေပြီးတော့ကိုရီးယားနိုင်ငံကိုလေးလိုက်ခီးစင်နေနဲ့ပို့ဆောင်ပေးမှလည်းဖြစ်ပါတယ်ခင်ဗျာဒါတွေမကသေးပါဘူး final round မှာပါဝင်ရှင်ပြိုင်တဲ့အကြောင်းတွေကိုတော့ grand prize second prize နဲ့ third prize ဆိုပြီးတော့စုသုံးစုကိုလည်းချီးမြှင့်ပေးဦးမှာဖြစ်ပါတယ်ခင်ဗျာ Final round မှာ grand prize ရရှိတဲ့အကြောင်းကိုတော့အကြောင်းမှလိုအပ်တဲ့ပညာရေးဆိုင်ရာထောက်ပံ့မှုအတွက် American Dollar 9000 နဲ့ပါဝင်ရှင်ပြိုင်ကြတဲ့အကြောင်းသားအကြောင်းသူတွေအတွက်ပညာသင်ဆု American Dollar 3000 Final round မှာ second prize ရရှိတဲ့အကြောင်းကိုတော့အကြောင်းမှလိုအပ်တဲ့ပညာရေးဆိုင်ရာထောက်ပံ့မှုတွေအတွက် American Dollar 3500 နဲ့ပါဝင်ရှင်ပြိုင်ကြတဲ့အကြောင်းသားအကြောင်းသူတွေအတွက်ပညာသင်ဆု American Dollar 1500 Okay final round မှာ surprise ရရှိတဲ့အကြောင်းကိုတော့အကြောင်းမှလိုအပ်တဲ့ပညာရေးဆိုင်ရာထောက်ပံ့မှုအတွက် American Dollar 2000 နဲ့ပါဝင်ရှင်ပြိုင်ကြတဲ့အကြောင်းသားအကြောင်းသူတွေအတွက်ပညာသင်ဆု American Dollar 1000 ဟုတ်ပါရဲ့ရှင်ဒီ season ကို MNTV ကနေကြည့်ရှုရင်းနဲ့မိန်းကလေးတွေကိုအတူတူဖြည့်ပေးနေကြတဲ့အကြောင်းသားအကြောင်းသူတွေနဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ပရိသတ်တွေအနေနဲ့ကလည်းဘဟုသုတရရှိလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင် အင်္ဂါနေပြီးတော့ MNTV ကိုကြည့်ရှုနေကြတဲ့ပရိသတ်တွေကိုလည်းဒီအစီအစဉ်လေးကနေပြီးတော့မေကွန်းလေးတစ်ခုမေးချင်ပါတယ်ဒီနေ့ရဲ့မေကွန်းကတော့ယတနာခုနှစ်မျိုးဖော်ပြပါဆိုတဲ့မေကွန်းပဲဖြစ်ပါတယ်ရှင်မေကွန်းကိုတော့ Samsung Mobile မြန်မာ Facebook page မှာတင်ပေးထားပါတယ်အဖြေကိုတော့
အဲ့ဒီမိခွန်း post out က comment box မှာဝင်ရောက်ပြီးတော့ထည့်ဆိုပေးနိုင်ပါတယ်ရှင်ဒီ season ကိုအဓိကစီစဉ်တင်ဆက်ပေးရဲ့ Samsung မြန်မာကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါဒီတစ်ပတ်မှာဆိုရင်တော့အာတာကတေမြစ်ကနောက်ထပ်တစ်ဆင့်ဖြစ်တဲ့ကျွန်တော်တို့ final round ကိုတက်ရောက်ခွင့်ရသွားပြီဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်တစ်ပတ်မှာ round 3မှာဘယ်ကြောင့်များကျွန်တော်တို့ final round ကိုတက်ရောက်ခွင့်ရအောင်မလဲဆိုတာတကယ်ကိုစိတ်လို့ရှာစရာကောင်းပါတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ Samsung Quiz Show ပရိသတ်ကြီးလေးစောင့်မျှော်ကြည့်ရှုကြဖို့အတွက်မမေ့ပါနဲ့ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။နိုင်ငံတော်ကထူးချွန်ချက်ချက်တဲ့ကျောင်းသားလေးများပါဝင်ရှင်ပြိုင်ကြတဲ့ Samsung Quiz Show ကို Samsung မြန်မာမှဂုဏ်ယူစွာတင်ဆက်လိုက်ပါတယ်